Texas ခေါင်းစဉ်နဲ့ရန်ကုန်မြို့မှတစ်ချိန်တတိယအချိန်စင်ရဲချင်း looking on poverty in society ခေါင်းစဉ်နဲ့စကားဝိုင်းကိုရန်ကုန်မြို့မှတစ်ချိန်စရုပ်ထအချိန်အဖြစ်ကပတ်တကွင်း land တစဉ် belt and road initiative BRI ခေါင်းစဉ်နဲ့မန္တလေးမြို့မှတစ်ချိန်ပြင်စမအခြေမြောင်စက်မှုတော်လှန်ရေး 4.0 နှင့်မြန်မာ Industrial Revolution 4.0 and မြန်မာခေါင်းစဉ်နဲ့ရန်ကုန်မြို့မှတစ်ချိန်စက်ထမအခြေအဖြစ်ဖွဲ့စည်းပုံအခြေခံဥပဒေလမ်းခွဲ Constitutional Departure ခေါင်းစဉ်နဲ့ရန်ကုန်မြို့မှတစ်ချိန်တတမအခြေမြောင်စကားဝိုင်းကိုတော့ဥတုဘေးအတွက်လှုပ်ရှားမှု Climate Action ခေါင်းစဉ်နဲ့ရန်ကုန်မြို့မှတစ်ချိန်ကျင်းပပြုလုပ်ခဲ့ပြီးတော့ဒီနေ့ကျင်းပတဲ့စကားဝိုင်းဟာဆိုရင်ဖြင့်ကျမတို့ ISB မြန်မာတီးမြဲအထမအကြိမ်မြောက်ရောမင်းကြီးစရက်စကားဝိုင်းပဲဖြစ်ပါရဲ့ရှင်ဒီနေ့စကားဝိုင်းကိုကျမတို့အနေနဲ့အစီအစဉ်လေးတွေနဲ့ခွဲခြားပြီးတော့စီစဉ်ပေးထားပါရဲ့ရှင်ပထမဦးစွာအနေနဲ့ကျမတို့ ISB မြန်မာရဲ့ Director ဒေါက်တာဆုမွန်သစင်အောင်ကနေပြီးတော့တက်တဲ့လူငယ်သူတေသနာအစီအစဉ်နဲ့ပတ်သက်ပြီးတော့ရှင်းလင်းပြောကြားပေးသွားမယ့်အစီအစဉ်ရှိပါတယ်။ဆရာမရှင်းလင်းပြီးသွားရင်တော့လူငယ်သူတေသည်မတ်မေဖူးမောင်မောင်ကနေပြီးတော့အကောင်းဆုံးစာတန်းရှင်ဆုရခဲ့တဲ့သူမရဲ့စာတန်းကိုအချင်းချုပ်ရှင်းလင်းတင်ပြပေးမှာဖြစ်ပါတယ်။အဲဒီနောက်မှာတော့ကျမတို့ရောမင်းကြီးစရဲ့စကားဝိုင်းပထမပိုင်းဆွေးနွေးပွဲကိုစတင်မှာဖြစ်ပါတယ်။ပထမပိုင်းဆွေးနွေးပွဲပြီးသွားတဲ့အခါမှာတော့ကျမတို့လူချင်းမင်းများအားလုံးနဲ့ကျမတို့ဖိတ်ကြားထားတဲ့ panelist တွေအကုန်လုံးအတွက်မိနစ်20ခန့်မြာ coffee break ပေးမှာဖြစ်ပါရဲ့ရှင် coffee break ပြီးသွားရင်တော့ဒုတိယ round discussion ကိုဆက်လက်ပြီးတော့ပြုလုပ်သွားမှာဖြစ်ပါတယ်ဒုတိယ round discussion နဲ့အတူတူတစ်ချိန်တည်းမှာပဲတတိယပိုင်းဆွေးနွေးပွဲကိုတော့ take home message နဲ့အတူလူကြီးမင်းများဘက်ကမေးမြန်းလိုတဲ့မေးခွန်းများနဲ့ပညာရှင်များအနေပြီးတော့ပြန်လည်ဖြေကြားတဲ့အစီအစဉ်ကို third round discussion မှာတခါတယ်ပြုလုပ်ပေးသွားမှာဖြစ်ပါရဲ့ရှင်အဲဒီတော့များရှင်ကျမတို့ဒီကနေ့ကျင်းပပြုလုပ်တဲ့ရောမင်းကြီးစရက်စကားဝိုင်းကိုပြန်လဲစမ်းစစ်ခြင်းအနာဂတ်အတွက်မြန်မာအဆင်သင့်ဖြစ်ပြီလားဆိုတဲ့ခေါင်းစဉ်နဲ့ပွဲကို ISB မြန်မာနေပြီးတော့ကြီးမှုကျင်းပပြီးစတင်ပြီးတော့ဖွင့်လှစ်လိုက်ပါပြီရှင်အစီအစဉ်ရာ ISB မြန်မာရဲ့ Director ဒေါက်တာဆုမွန်သစင်အောင်ကနေပြီးတော့တက်သစ်လူငယ်သူတေသနအစီအစဉ်နဲ့ပတ်သက်ပြီးတော့ရှင်းလင်းပြောကြားပေးပါရန်လေးစားစွာဖိတ်ခေါ်အပ်ပါတယ်ရှင်မင်္ဂလာပါရှင်ဒီနေ့ရောမင်းကြီးစကဝိုင်းကိုအချိန်ပေးပြီးလာရောက်ကြတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်ကျမတို့အခုဒီရောမင်းကြီးစကဝိုင်းမဆခင်မှာပေါ့နော်ကျမတို့ ISP မြန်မာကနေပြီးတော့လုပ်နေတဲ့လူငယ်သူတေသနအစီအစဉ်လေးအကြောင်းကိုပြောချင်ပါတယ်အဲ့တော့ဟိုကျမတို့ ISP မြန်မာကဒီမှာဆိုရင်ရောမင်းကြီးစကဝိုင်းလိုမျိုးစကဝိုင်းနေဆွေးနွေးပွဲတွေကိုလုပ်တဲ့အပြင်ကိုဒီသူတေသနလုပ်ငန်းကိုလည်းလုပ်တာရှိပါတယ်အဲ့ဒီအတွက်ကြောင့်မလို့ကျမတို့ကယုံကြည်တာကတော့အချက်လက်အထောက်ထားတွေပုံမှာအခြေခံတဲ့မူဝါဒတွေအပြိုင်ပြိုင်ပေါ်ထွန်းလာဖို့လိုပါတယ်အဲ့ဒီမူဝါဒတွေပေါ်မှာမှထူထောင်တဲ့နိုင်ငံတော်ကိုညှော်ယီပါတယ်အဲ့ဒီအတွက်ကြောင့်မို့လို့သူတေသနာလုပ်ငန်းကအင်မတန်မှကိုအရေးကြီးပါတယ်ရှင်ဒီလိုမျိုးသူတေသနာလုပ်ငန်းတွေကိုကျမတို့ဘသူတွေကလုပ်မှာလဲနိုင်ငံခြားပညာရှင်တွေရှိတာပဲပေါ့နော်ဒါပေမဲ့ကိုယ်ထေတာမှာဖြစ်နေတဲ့အကြောင်းအရာအချက်လက်တွေကိုကိုယ်ကိုယ်တိုင်ငါအတီဆုံးဖြစ်တဲ့အတွက်ကြောင့်မလို့ကျမတို့ကဒေတာအတီးသီးမှာရှိနေတဲ့လူငယ်မျိုးဆက်တွေကိုအားကိုးပါတယ်အဲ့ဒီအတွက်ကြောင့်မလို့လေဒေတာအတီးသီးမှာရှိနေတဲ့တက္ကသိုလ်တွေနောက်ပြောပညာရေးအဖွဲ့အစည်းတွေအစိုးရပညာရေးအဖွဲ့အစည်းပုဂ္ဂလိကပညာရေးအဖွဲ့အစည်းတွေမှာတက်နေတဲ့စိတ်အားထက်သန်တဲ့သုတေသနကိုလှုပ်ချင်တဲ့လူငယ်တွေကိုကျမတို့ကသုတေသနနဲ့ဆိုင်တဲ့ကိစ္စရပ်ကလေးတွေကိုပံ့ပိုးပေးချင်တဲ့အတွက်ကြောင့်မလို့ဒီစီစဉ်ကိုလှုပ်ချင်ဖြစ်ပါတယ်အစုဖွဲ့လိုက်လိုရတဲ့ delay ကိုဟိုလုတ်စေချင်တာကြောင့်မလို့2ယောက်ကနေ5ယောက်အထိဆိုပြီးတော့ကျမတို့ဒီအစုဖွဲ့လိုက်လုတ်တဲ့လုပ်ငန်းလေးတွေတင်တဲ့စာတန်းလေးတွေကိုလည်းအစုဖွဲ့လိုက်တင်ခိုင်းပါတယ်တယောက်ချင်းစီမှလုတ်ချင်တယ်ဆိုရင်လည်းတယောက်ချင်းစီလုတ်လို့ရပါတယ်အခုကျမတို့2019ကနေနှစ်ဦးပိုင်းကနေစပြီးတော့ခ
ခေါ်ခဲ့တာကအခုဆိုရင်နှစ်ကြိမ်ရှိပါပြီနှစ်ဆန်းပိုင်းမှာတစ်ကြိမ်ဒီအခုဒုတိယနှစ်ဝက်ပိုင်းမှာတစ်ကြိမ်ခေါ်ခဲ့ပါဗျ။အဲ့ဒီအချိန်တွေမှာအခုရှောက်တဲ့အဆိုပြုရှောက်လွှာရှင်ပေါင်းကလည်း130ကျော်တစ်ကြိမ်တစ်ကြိမ်မှာ100ကျော်ရှိရှိပါတယ်။ပြီးတော့တက္ကသိုလ်နိုင်ငံတဝမ်းမှာရှိတဲ့တက္ကသိုလ်19ခုကနေပြီးတော့ရှောက်ကြတာဖြစ်ပါတယ်။သုတေသနရှောက်လွှာတွေအနေနဲ့ကလည်းအဆောင်ပထမအကြိမ်တော့အဆောင်39ဆောင်နောက်ပြီးတော့ထပ်ပြီးတော့တိုးလာပါတယ်44ဆောင်အထိရလာပါတယ်ရှင်ပြိုင်မှုကလည်းတအားကြီးပါတယ်အဲ့တော့ကြောင့်မို့လို့ကျမတို့ရွေးချယ်တဲ့အခါမျိုးမှာလည်းဘယ်ပေါ်မှာမူတည်လဲဆိုတော့ဒီပြင်ပသူတည်ဒီပညာရှင်တွေကိုဟိုပါဝင်ပြီးတော့ဖွဲ့စည်းထားတဲ့ဒီစစ်စစ်ရေးအဖွဲ့ကိုဖွဲ့ပါတယ်အဲ့ဒီကနေပြီးတော့ blind review လို့ခေါ်တဲ့ဒီကျမတို့ကစာတန်းရှင်ဘသူဘဝဆိုတာကိုမကြည့်ပဲနဲ့အဲ့ဒီစာတန်းရဲ့အရေးသွေးစာရန်အဆိုပြုလာရဲ့အရေးသွေးပုံမှာပဲအခြေခံတဲ့ပုံမှာမူတည်ပြီးတော့ကျမတို့ကရွေးချယ်ပါတယ်ရှင်ပြိုင်မှုလည်းကြီးတဲ့အတွက်ကြောင့်မို့လို့ရွေးချယ်ခံရတဲ့သူတွေကလည်းတော်တော်လေးကိုစူးစမ်းအထောက်ခဲ့ရပါတယ်ရှင်အဲ့တော့ကျမတို့ရွေးချယ်ပြီးတော့ပါလာတဲ့ဒီသူတွေဒီလောင်းလေးတွေကိုကျမတို့ရန်ကုန်မြို့ကိုခေါ်ပါတယ်ရန်ကုန်မှာကျမတို့သုံးရတာသူတွေတနာနဲ့ဆိုင်နဲ့လှုပ်ယုံဆွေးနွေးပွဲလုပ်ပါတယ်ပြီးတာနဲ့ချက်ချင်းကိုဒေတာကိုကိုပြန်ပြီးတော့သူတေသနာအချက်လက်တွေကိုကောက်ရပါတယ်ပြီးသွားရင်ပထမမူချမ်းကိုနှစ်လအတွင်းရေးရပါတယ်ဒါလွယ်တာတော့လည်းမဟုတ်ပါဘူးပြီးတာနဲ့ ISU မြန်မာမှာရှိတဲ့သူတေသနာပညာရှင်တွေနဲ့ပြန်ပြီးတော့တိုင်ပင်ဆွေးနွေးပြီးတော့ဒုတိယမူချမ်းလို့ခေါ်တဲ့အချောသက်မူချမ်းကိုနောက်ထပ်နှစ်လအတွင်းထပ်ပြီးတော့ရေးရပါတယ်အဲ့တော့အချိန်တိုအတွင်းမှာလည်းလုံးရတယ်ရှင်ပြိုင်မှုလည်းကြီးတဲ့အတွက်ကြောင့်တော်ယုံတန်ယုံဆရာထက်တန်မှုကိုဟိုလုံးလို့မရပါဘူးပြီးတော့ကျမတို့ ISU မြန်မာကလည်းထောက်ပံ့ကြည့်သူတေသနာထောက်ပံ့ကြည့်ပေးတယ်ဆိုတာကလည်းတကယ်အချက်လက်ကောက်တဲ့အချိန်မှာကာမိယုံမဲ့ရှိတဲ့အတွက်ကြောင့်မို့လို့ဒီသူတေသနာထောက်ပံ့ကြည့်ကိုညှော်ပြီးတော့လှုပ်ဖို့တဲ့ဆိုင်ကိုယ့်ဘက်ကိုတကယ်ဝါသနာပါမှပဲရတာပါအဲ့တော့ကျမတို့အခုဒီပထမအချိန်မှာပါဝင်ခဲ့တဲ့ဒီလူငယ်သူတေတီတွေဟာဆိုရင်အခုဆိုရင်ကျမတို့ဒီလမှာစာရန်ဖက်ပွဲပြီးရတဲ့အချိန်မှာ19ဆောင်ထွက်လာပါတယ်အဲ့ဒီ19ဆောင်ရဲ့စာရန်အချင်းတွေကိုလည်းလူကြီးမင်းတို့ဝင်လာတဲ့ဒီလမ်းတစ်လျှောက်မှာတွေ့ရပါလိမ့်မယ်ဒီလူငယ်သူတေတီလည်းဒီခန်းထဲမှာရှိပါတယ်အဲ့လိုမျိုးခက်ခက်ခဲခဲနဲ့မှအအောင်မြင်မြင်လုံနိုင်တဲ့လူငယ်သူတေတီတွေကိုကျမဂုဏ်ပြုချင်ပါတယ်ကျမနဲ့အတူပရိသတ်ကြီးကလည်းလက်ခုပ်လေးတီးပြီးဂုဏ်ပြုပေးပါလို့တောင်းဆိုပါတယ်တစ်ချက်လောက်မတက်ထပ်ပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်ဆိုတော့ကျမတို့ဒီ19ဆောင်နေရာမှာအကောင်ဆုံးသူတေသနာ5ဆောင်ကိုရွေးထားပါတယ်ပြီးသွားရင်ကျမတို့ ISP မြန်မာကနေထုတ်ဝေတဲ့မြန်မာ Quarterly Channel မှာပုံနှိပ်ဖြန့်ချိပါမယ်ခဏနေကြရင်ကျမတို့ဒီ5ဆောင်နေရာနေမှာအကောင်ဆုံးသူတေသနာဆောင်ကိုရဲ့စာရန်ရှင်ကနေပြီးတော့သူတေသနာစာရန်အကြောင်းကိုလာပြီးတော့မိတ်ဆက်ပါမယ်ရှင်အခုကျမအချုပ်အဖင်ပြောရရင်တော့ဒီလူငယ်သူတေသနာအစီအစဉ်ဟောပေါ့နော်တက်သစ်လူငယ်အစီအစဉ်လို့ခေါ်တာပေါ့အဲ့ဒီအစီအစဉ်ကဒီလူငယ်သူတေသီတွေကိုဒီနိုင်ငံမှာကိုဒေတာမှာအကျိုးပြုတဲ့နိုင်ငံကိုအကျိုးပြုတဲ့သူတေသနာတွေကိုရေခမ်းရေခမ်းနေကောင်းအောင်လုပ်ပေးနိုင်လိမ့်မယ်လို့ညွှန်လဲပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်ချွေရနာမှာပေါင်နေကြတဲ့သူကိုကျွန်တော်ကြည့်လိုက်တဲ့အခါမှာအမျိုးသားတွေများတယ်တော့ကအသက်ကြီးပိုင်းတွေများတယ်လုံနိုင်ငံတွေဆိုရှိရတယ်ပုံများတာပေါ့နော် disable တွေမပေါဘူး LGBT တွေမပေါဘူးအမျိုးသမီးတွေမပေါဘူးလူငယ်တွေမပေါဘူးပေါ့ဆိုတော့ဘာကြောင့်ကျွန်တော်မပေါဘူးလဲဆိုတဲ့အကြောင်းအရာကိုကျွန်တော်အရင်သိချင်ပါတယ်တခြားနိုင်ငံကတခြားနိုင်ငံမှာဆိုရင်အမျိုးသမီးခေါင်းဆောင်တွေရှိနေတယ်ကျွန်တော်တို့ဒီ LGBT ခေါင်းဆောင်တွေ disable ခေါင်းဆောင်တွေရှိတယ်တော့ဒီနိုင်ငံမှာဘာလို့မရှိနိုင်ရတာလဲဆိုတော့အကြောင်းအရာပေါ့ကျွန်တော်အရင်သိချင်လာတဲ့အတွက်ကြောင့်မလို့ဒီသူတေသနာအောင်လုပ်တာဖြစ်ပါတယ်ကျေးဇူးများပါဘာမှမလုပ်ပါနဲ့ဒီပေါ့ကျေးဇူးတွေပေါ့ပါဒီပြည်သူရဲ့အမည်မြမတို့ရဲ့အမည်ကိုလို့ရှိတယ်ပေါ့ဘာဒီကောင်းလေးကိုပြောပြရတဲ့အကြောင်းကဒီစာရင်ကျေးဇူးတွေဖတ်ခဲ့တဲ့စာရင်လိုက်ဖတ်ကြည့်ရဲ့ဖတ်ကြတော့ဒီဟိုဟာရေးရဲဖြစ်စင်မှာကျေးဇူးတွေပေါ့ဘယ်လောက်ရှိနေပေါ့
အဲ့လိုအလုပ်ကြောင်းရတွေ့တော့ဒါမဲ့ဒီဆဲဆွေပေါ်မှာပြည်သူဆဲဆွေလုပ်နေတဲ့အလုပ်တွေဆဲဆွေပေါ်မှာပြည်သူရဲ့အမြင်နဲ့ပတ်သက်ပြီးတော့မှလုပ်တာရဲ့သူတေသနာကိုကျွန်တော်တို့တွေ့တယ်ပေါ့ပြီးတော့ကြာဒီဒီပြောင်းနိုင်ငံရေးအခြေအနေပြောင်းလဲလာတော့ရှိရဒီ USDP ဆိုရတယ်အဲ့ဒီဆိုရလက်တက်ဒီအနည်းကကြားရမှာဒီဆဲဆွေတို့လုပ်တဲ့ဆောင်ချက်တွေဒါသူတို့ပေါ်မှာထားရင်ပြည်သူရဲ့အမြင်နဲ့ကျုပ်ခံတာတွေပေါ့ကျုပ်ခံတာတွေပြောင်းလာတယ်ပေါ့အဲ့ဒါလည်းပတ်သက်ပြီးမှကျွန်တော် search လုပ်တော့နေပါကျွန်မထဝက်တက်ကူအနေလာခဲ့ရပေါ့เนาะကျွန်မတို့လုံးမဲ့သူတင်နိုင်ခေါင်းစဉ်လေးရကြတော့အာဒဝက်ဒေသမှာအခုလက်ရှိကောက်ထက်ပေါ်နေတဲ့အလူမှုခြေပြုခီးသွားလုပ်ငန်းတွေနဲ့ပတ်သက်ပြီးတော့အာလစ်လာမယ်ပေါ့เนาะအာကျွန်မတို့ဘာဖြစ်လို့ရွေးချယ်လဲဆိုတော့အဲ့ခေါင်းစဉ်ဘာဖြစ်လို့ရွေးချယ်လဲဆိုတော့ကျွန်မတို့အတဏိတိုင်းတိုင်းဒေသကြီးအထူးသဖြင့်ကျွန်မတို့ဒဝက်ဒေသမှာဆိုရင်ခီးသွားလုပ်ငန်းတွေပတ်သက်ပြီးတော့အာတော်တော်လေးတိုးတက်လာရလို့ယူဆရတယ်ပေါ့เนาะအဲ့မှာပဲအဲလူမှုခြေပြုခီးသွားလုပ်ငန်းတွေကလည်းကောက်ထက်ပေါ်နေတဲ့ဟာတွေရှိတယ်ပေါ့เนาะအဲအဲ့ဟာနေဘယ်လောက်ထိကိုယ့်ရဲ့ဒေသအတွက်အကျိုးရှိတယ်အခုလိုအပ်နေတာဘာတွေရှိတယ်ဆိုတာကိုကျွန်မတို့ကဟိုထောက်ပြချင်တယ်ပေါ့အဲ့ကြောင့်မလို့အဲ့ခေါင်းစဉ်ကိုရွေးချယ်တာချင်းဖြစ်ပါတယ်တက်တဲ့လူငယ်သူတေသနာအစီအစဉ်နဲ့ပတ်သက်ပြီးတော့ရှင်းလင်းပြောကြားပေးသွားပါရစေ ISP မြန်မာရဲ့ Training and Capacity Building Department Director ဒေါက်တာဆုမွန်ဒဇင်အောင်ကိုကျေးဇူးအများကြီးပဲတင်ရှိပါရစေ။ဒီချိန်ထဲမှာပဲကျွန်တော်တို့ Training and Capacity Building Department က Training Manager ဦးအယ်ကွန်ဂျာချောင်း Training and Research Coordinator ဖြစ်တဲ့ဆရာမမချူစင်သက် Training and Research Associate ဖြစ်တဲ့မမ်မြမျိုးကျော်တို့ကိုလည်းကျေးဇူးထူးပြီးတင်ရှိပါရစေရှင်။ဆက်လက်ပြီးတော့တက်တဲ့လူငယ်သူတေသနာအစီအစဉ်ရဲ့အကောင်းဆုံးစာရန်ရှင်စုကိုရရှိခဲ့တဲ့လူငယ်သူတေသည်မတ်မေဖူးမောင်မောင်ကနေပြီးတော့သူမဆုရရှိခဲ့တဲ့စာရန်ကိုအပြိတ္တများအားလုံးကိုအချင်းချင်းရှင်းလင်းပြောကြားပေးသွားမယ့်အစီအစဉ်ဖြစ်ပါရဲ့ရှင်။အဲ့ဒါကြောင့်မို့လို့လူငယ်သူတေသည်ညီမလေးမတ်မေဖူးမောင်မောင်ကိုဂုဏ်ယူစွာနဲ့ဖိတ်ခေါ်ပါစေရှင်။ဟုတ်ကဲ့အားလုံးပဲမင်္ဂလာပါကဲပါကျမနာမည်ကတော့မေဖူးမောင်မောင်ပါကျမကဒီလူငယ်သူတေသီမှာပထမဆုံးနဲ့ရရှိခဲ့ရပါတော့အဲ့ကျမရဲ့ခေါင်းစဉ်လေးရဆိုရင်သူတေသနာခေါင်းစဉ်လေးရတာမြန်မာနိုင်ငံရဲ့စည်ရမွေးတင်မှုပပျောက်ရေးနဲ့လူတိုင်းအကျုံးဝင်ငွေကြေးကဏ္ဍကိုစမ်းစစ်လေ့လာချက်ဆိုတာဖြစ်ပါတယ်အဲ့တော့ဒီကျမရဲ့ခေါင်းစဉ်လေးရဆိုရင်ဒါအစကားသုံးလုံးနှစ်ခုပါပါတယ်မြန်မာနိုင်ငံရဲ့စည်ရမွေးတင်မှုပပျောက်ရေးနောက်တစ်ခုကတော့လူတိုင်းအကျုံးဝင်ငွေကြေးကဏ္ဍဆိုတဲ့စကားလုံးအသုံးနှုန်းအသစ်လေးပေါ့နော်အဲ့တော့ကျမကဒီအသုံးနှုန်းနှစ်ခုလေးကိုရင်းဆုံးဘာသာပြန်တဲ့အနေနဲ့အဓိပ္ပာယ်ဖွင့်ဆိုချင်ပါတယ်ကျမတို့ဆင်းရဲချိုးတဲ့တယ်ဆိုတာဘာလို့ပြောတာလဲပေါ့နော်လူတယောက်ကလူရန်စစ်မနေနိုင်တာမျိုးကိုကျမတို့ကဆင်းရဲချိုးတဲ့တယ်လို့ပြောတယ်ဒါဒီအတိတ်ပဲဖွင့်ဆိုထားတာဆိုလို့ရှိရင်ဒါရှည်ရတယ်ဒါကျမရှည်ရတယ်ဆိုတာသိပါတယ်ပေါ့နော်ဒါပေမဲ့ဒီကမ္ဘာ United Nation ရဲ့ဒီအတိတ်ပဲဖွင့်ဆိုချက်ကိုကြည့်မယ်ဆိုရင်လူတယောက်ကတစ်နှစ်ကိုဝင်ငွေဒေါ်လာအောက်ရရဲဆိုရင်ဒါ तू ကဆင်းရဲချိုးတဲ့တယ်လို့ကျမတို့သတ်မှတ်ပါတယ်ဒီလိုဆင်းရဲချိုးတဲ့လူတွေကလည်းကမ္ဘာပေါ်မှာတော်တော်လေးအများကြီးရှိနေတယ်ဆိုတာကျမတို့လေ့လာသိရှိရပါတယ်အဲ့တော့နောက်တစ်ခုကလူတိုင်းအကျုံးဝင်တဲ့ငွေကြေးကဏ္ဍဆိုတာဘာလဲပေါ့နော်အဲ့တော့လူတိုင်းအကျုံးဝင်တယ်ဆိုတာဘာလဲလူတယောက်ကစင်ရဲချမ်းသာမယ်ယူလူဟာလူတယောက်ကငွေကိုအသုံးပြုပြီးတော့ဒါငွေချီးနိုင်မယ်ငွေစုနိုင်မယ်ဘဏ်တွေကိုသူအသုံးဘဏ်တွေကိုသွားပြီးတော့ဒီငွေကြေးနဲ့ပတ်သက်တဲ့ဝန်ဆောင်မှုတွေရရှိနိုင်မယ်ဒီ mobile banking system ဖြစ်တဲ့အခုဆိုရင်ဒါ wave money တို့ okay pay ပေါ့နော်စားရှိသမျှသူတို့ okay ဒေါ်လာစားရတယ်သူတို့အသုံးပြုနိုင်မယ်ဒါဆိုလို့ရှိရင်ဒါသူကလူတွေထဲမှာအကျုံးငွေကြေးနဲ့ပတ်သက်ပြီးအကျုံးဝင်တဲ့လူတယောက်ဖြစ်သွားပါပြီအဲ့ဒီနှစ်ခုကဘယ်လိုဆက်ဆက်နေလဲပေါ့နော်
ကျွန်မတို့ဒီသုတေသနလုံးအောင်လို့စပြီးတော့ဒီစိတ်စော်ရဲ့အရာတော့ဒီကျွန်မတို့မြန်မာနိုင်ငံမှာလူတော်များများဆင်းရဲဝဲတိတ်နေပါသေးတယ်ဒါတဖြစ်ဒီ2017မှာဆိုလို့ရှိရင်ဒီဆင်းရဲမွေးတင်မှုရှော့ချမယ်ဆိုပြီးတော့ဒါမူဝါဒလမ်းစဉ်တွေလုပ်ပြမယ်လေဒါဆင်းရဲမွေးတင်မှုတွေရှိနေသေးတယ်။အဲ့ဒီမူဝါဒအနောက်မှာဆိုလို့ရှိရင်ထပ်ပြီးတော့ဘာကြီးပေါင်းဝင်လာလဲဆိုလို့ရှိရင်ဒါကလူတိုင်းအကျုံးဝင်တဲ့ငွေကြေးခံတာပေါ့နော်အဲ့ဒီစကားလုံးပေါင်းဝင်လာတယ်။အဲ့တော့ကျွန်တော်တို့မေကွန်းထုတ်ရမှာကလူတယောက်ကငွေစုနိုင်မယ်ငွေချိနိုင်မယ်ဆိုရင်လေဒါဆင်းရဲမွေးကိုရှော့ချနိုင်ပြီလားပေါ့ဒီမေကွန်းကအရင်ရေးကြည့်ပါတယ်အဲ့ဒါလေးကကျမရဲ့သုတေသနပိဟိနီမှာမေကွန်းတစ်ခုဖြစ်လာတယ်ပေါ့နော်အခုနပြောခဲ့သလိုပဲဒီတကမ္ဘာလုံးမှာတော့ဒီငွေကြေးကဏ္ဍကိုလူတိုင်းအကျုံးဝင်ဖို့သူတို့ဆောင်ရွက်တယ်အောင်မြင်တဲ့နိုင်ငံကြီးရှိတယ်မြန်မာနိုင်ငံမှာ2017မှာရောက်လာတယ်ပေါ့နော်ဒီအတုံးနှုံးလေးတစ်ခုကတကယ်ရောအောင်မြင်လားပေါ့အဲ့ဒီအတုံးနှုံးလေးနောက်မှာကျမတို့ဒီအသေးစားငွေစုငွေရှိလုပ်ငန်းဆိုတာလေးပေါ်ပေါက်လာတယ်ငွေစုငွေရှိလုပ်ငန်းဥပဒေပေါ့ဒါကဒီအစိုးရအဲ့အပြောင်းလဲမှာသူတို့စပြီးတော့ဒီဥပဒေကိုပြဋ္ဌာန်းလိုက်တယ်အဲ့ဒီအနောက်မှာမှာဒီ UNDP တို့ကမ္ဘာ့ဘဏ်တို့အစရှိတဲ့အဖွဲ့အစည်းတွေနဲ့သူတို့ပူးပေါင်းပြီးတော့ microfinance လို့ခေါ်တဲ့ဒီအသေးစားငွေစုငွေရှိအဖွဲ့အစည်းတွေအများကြီးပေါ်ပေါက်လာပါတယ်ကျွန်တော်တို့ဒီအခု2019ထိကိုအများကြီးပေါ်ပေါက်လာတယ်ပေါ့နော်အဲ့တော့ဒီကျွန်မရဲ့ဒီသတိသနာယူဆချက်ကဘာလဲဆိုလို့ရှိရင်စင်ရမွေးတင်မှုပပျောက်ဖို့အတွက်ငွေစုငွေရှိလုပ်ငန်းတွေလုံနိုင်နေဆိုတာကတကယ်ရောစင်ရမွေးတင်မှုကိုရှော့ချနိုင်လားလို့ကျွန်မမေးမြန်းတဲ့အခါမှာကျွန်မဘယ်လိုယူဆလဲဆိုရင်ဒါရန်ကြီးတော့လေကြည့်ကြတည်ကြတဲ့အဖြေတကူမဟုတ်ဘူးပေါ့နော်ဒါပြောမယ်ဆိုဆင်းရဲမွေးတင်မှုကိုမလျှော့ချနိုင်သေးဘူးလို့ကျွန်တော်တို့ယူဆပါတယ်။ဘာလို့ကျွန်မယူဆလဲဆိုတာနောက်မှာထပ်ပြီးရှင်းပြမှာပါ။အဲ့တော့ဒီဒီတမိုင်းလေးကိုအရင်ကြည့်မယ်ပေါ့နော်တခြားနိုင်ငံမှာတော့ဒီငွေစုငွေရှိလုပ်ငန်းတွေလောက်ကင်ပြီးတော့ဆင်းရဲမွေးတင်မှုကိုလျှော့ချနိုင်တာတွေရှိတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံမှာအောင်မြင်ခဲ့ပါတယ်။1980ခုနှစ်မှာဆိုလို့ရှိရင်ဒီလေသမားတွေကဘင်္ဂလားဒေ့ရှ်နိုင်ငံမှာသူတို့ဟိုငွေစုရယ်ငွေရှိကြတယ်ဒါပေမဲ့သူတို့မှာလုံလောက်တဲ့ငွေကြေးအသိပညာမရှိခဲ့ပါဘူး။အဲ့တော့သူတို့ဆုံးရှုံးမှုတွေရှိခဲ့တယ်အဲ့ဒီဆုံးရှုံးမှုတွေရှိခဲ့တဲ့အတွက်ကြောင့်ဒါတို့စသည်ငါတို့ခုခုလောရောင်းမယ်ဆိုရအသိစိတ်တက်တခုနဲ့1990ခုနှစ်လောက်မှာပေါ့နော်ဒီ micro finance ဒီနဲ့ပတ်သက်ပြီးတော့ micro credit လို့ခေါ်တဲ့အသေးစားငွေလေးတွေစပြီးတော့ချီးပါတယ်အဲ့ဒါအမောင့်အကြီးချီးရမှာမဟုတ်ဘဲနဲ့ငွေသေးသေးလေးကိုတို့ယူချီးရဲနောက်ပြန်ဆက်တယ်တို့နိုင်ငံမှာအောင်မြင်လာတယ်လေသမားတွေအဆင်ပြေလာတယ်အဲ့ဒီအတွက်ကြောင့်ဒီ Grameen Bank လို့ခေါ်တဲ့ခြေလက် Bank လေးကိုစပြီးတော့တို့တည်ထောင်တယ်ပေါ့နော်တဖြည်းဖြည်းနဲ့လူတွေကဒီအသေးစားငွေစုငွေချေလုပ်ငန်းအကြောင်းကိုနားလည်လာတယ်လက်ခံလာတယ်အဲ့တော့2010မှာပေါ့နော်သူတို့2000ခုနှစ်လောက်မှာဒီလူတိုင်းက micro finance တွေကိုဟိုအသေးစားငွေစုငွေချေလုပ်ငန်းတွေကိုလက်ခံလာပြီးတော့သူတို့ကျင့်သုံးလာတယ်သူတို့နိုင်ငံမှာဆိုရင်ဒါအောင်မြင်တဲ့ theory တခုဖြစ်လာတယ်လို့ကျွန်တော်တို့ယူဆလို့ရပါတယ်ဒါဘင်္ဂလားဒေ့ရှ်နိုင်ငံမှာအောင်မြင်ခဲ့ပါတယ်ကျွန်တော်တို့မြန်မာနိုင်ငံမှာရောအောင်မြင်နေပြီလားပေါ့နော်တစ်ချက်လောက်ကြည့်ရအောင်အဲ့တော့အခုဆိုရင်2019ခုနှစ်2017ကနေစလာတယ်အခု2019ရောက်လာပြီအသေးစားငွေစုငွေချေလုပ်ငန်းကုမ္ပဏီပေါင်း182ဖွဲ့ရှိနေပါပြီဒါအပြင်မြန်မာနိုင်ငံမှာသူတို့အဲ့လိုကုမ္ပဏီတွေအစီအနေငွေချေးယူတဲ့သူက3တန်းကျော်ရှိပါတယ်။ဒါနည်းတဲ့ပမာဏမဟုတ်ပါဘူး။ငွေချေးယူနေကြတယ်။တချို့ဆိုလို့ရှိရင်ဒီကုမ္ပဏီတစ်ခုတည်းကနေငွေရှိရမဟုတ်ပါဘူး။3-4ခုကနေယူရှိကြတယ်။ဒါကျွန်တော်တို့အားလုံးသိတဲ့ဟိုဇလန်စတိုရီလေးတစ်ခုဖြစ်နေတာပေါ့နော်။လူပိုင်းသိနေပါတယ်ဒီကိစ္စကို။အဲ့တော့ဒီ3တန်းကျော်ကငွေချေးတယ်။ဒါပေမဲ့သူတို့ငွေချေးပြင်မယ်ကျွန်တော်တို့ဘာတွေ့ရလဲဆိုရင်လူဦးရေရဲ့တဝက်ကငွေချေးနဲ့ပတ်သက်တဲ့အသိပညာသူတို့မှမရှိပါဘူး။အဲ့ကျွန်တော်တို့မေကွန်းထုတ်ရမှာသူတို့ကငွေချင်းနဲ့ပတ်သက်တဲ့အသိပညာလည်းမရှိဘူးဒါပေမဲ့လူသုံးတန်းကျော်ကလည်းငွေချီးနေတယ်ဆိုတော့ဒါကြားထဲမှာပြဿနာတခုခုတော့ရှိနေပြီဆိုတော့ကျွန်တော်တို့သိတာရယ်ပေါ့နော်ဒါကျွန်တော်တို့စပြီးတော့ယူဆမိတာပါအဲ့တော့ပြန်ပြီးတော့ခုနကကျွန်မပြောခဲ့တဲ့ဟာကိုပြန်ဆက်စစ်မယ်ဆိုလို့ရှိရင်ဆင်းရဲမွေးတင်မှုကြားအောင်ဆိုပြီးတော့အသေးစားငွေစုငွေရှိလုပ်ငန်းတွေလုပ်တယ်လူတိုင်းအကျုံးဝင်အောင်ပေါ့နော်ငွေချင်းနဲ့ပတ်သက်တဲ့အခမ်းအနားကိုသူတို့ဖော်ဆောင်တယ်အဲ့ဒီအတွက်ကြောင့်ရလကလူတွေငွေချီးတဲ့သူများလာတယ်သုံးတန်းကျော်ကငွေချီးနေကြတယ်အဲ့တော့ဒီဆင်းရဲနှွမ်းပါတဲ့သူတွေရောအဲ့လိုငွေတွေချီးပြီးတော့သူတို့တကယ်ရောသူတို့ဘဝမှာအောင်မြင်လားဆိုတာမေးခွန်းထုတ်ရပါတယ်။တချို့တွေအောင်မြင်သွားပါတယ်။စနစ်တကျသူများစီကငွေချီးရဲပြန်ဆက်တယ်။ဒါသူတို့ဘဝအတွက်အဆင်ပြေသွားတယ်။အဆင်မပြေတဲ့သူတွေလည်းအများကြီးရှိပါတယ်။တချို့ကျတော့ငွေတွေချီးတယ်။ပြန်ဆက်ဖို့ကျတော့တိကျတိကျတဲ့အစီအစဉ်မရှိဘူး။ဘယ်ချိန်မှပြန်ဆက်မလဲဆိုတော့မသိဘူး။အတိုးဘလောက်နဲ့ပြန်ဆက်မလဲဆိုတော့သူတို့မသိကြဘူး။အဲ့ဒီအတွက်ကြောင့်နောက်တကယ်နဲ့ဆက်ရမယ်လို့ဟိုဘက်ကုမ္ပဏီကနေသူတို့အကြောင်းကြားတဲ့အခါမှာသူတို့နောက်ထပ်ကုမ္ပဏီတစ်ခုကနေအယူကြရတယ်ထပ်ပြီးတော့အကျွေးတွေယူတယ်။ရလတ်အနေနဲ့အကျွေးတွေအကျွေးတန်းနေရာမှာသူတို့လဲသွားတယ်ပေါ့နော်။အဓိကဖြစ်ချင်တာကသူတို့ဆင်းရဲမှုရှော့ချစီချင်တာ။ဒါပေမဲ့တစ်ဖက်မှာသူတို့ကဆင်းရဲမှုပိုတိုးလာတာမျိုးတွေ့ရတယ်ပေါ့နော်။အဲ့ဒီအတွက်ကြောင့်ဒီကောင်းမှုဆုံးမှုတစ်ခုဖြစ်နေတယ်။ဒါဘာဖြစ်လို့သူဖြစ်ကြရလဲ။လူတွေကဘာဖြစ်လို့ပစံတို့ဒီချက်ပြန်မဆက်ပဲနဲ့လိုတိုင်းရမယ်လို့သူတို့ထင်ကြတာလေပေါ့နော်အဲ့တော့ဒီပြဿနာကိုကျွန်တော်တို့ဘယ်လိုဖြေရှင်းမလဲဆိုရင်ကျွန်တော်တို့ယူဆထားတာကအဓိကကုမ္ပဏီတွေဟာဆိုလို့ရှိရင်လူတွေငွေလာချီးတိုင်းလဲသူတို့ပြန်မချီးသင့်ပါဘူးဒါနံပါတ်1ကျွန်တော်တို့ယူဆတာပါသူတို့မှာတိကျတည်ကြတဲ့ဒီစာရင်းစနစ်တခုရှိသင့်ပါတယ်ဥပမာကျွန်မငွေသွားချီးမယ်ဆိုရင်ဘယ်မျိုးနယ်ကဘယ်ကုမ္ပဏီမှာဘယ်လောက်အမောင့်ကိုကျွန်မချီးထားပါတယ်ဆိုတာမျိုးသူတို့စီမှာတိဟိုစာရင်းတခုရှိသင့်တယ်ပေါ့နော်ရှိလဲရှိမှာပါဒါပေမဲ့ပြဿနာဖြစ်သွားတာကသူတို့ကဒီကုမ္ပဏီတစ်ခုထဲမှာပဲသူတို့တင်ဆက်ထားတယ်အဲ့ဒီ data အချက်အလက်ကိုသူတို့က
ဟိုမြန်မာနိုင်ငံမှာရှိတဲ့181ကုမ္ပဏီလုံးကိုတို့အချင်းချင်းပေးမသိကြအောင်အဲ့တော့နောက်ထပ်ကုမ္ပဏီတစ်ခုကလည်းဒီလူတယောက်ကဒီနောက်ထပ်တနေရာမှာငွေချိထားရဲဆိုတော့သူမသိတဲ့အတွက်ကြောင့်ထက်ရှိမယ်လူတွေကဟိုအကျွေးအများကြီးကျက်တဲ့လောက်ယူလို့ရတဲ့အစီအစဉ်ဖြစ်သွားတယ်တကယ်လို့ဒါတို့မှအဲ့လိုတိကျတိကျတဲ့အခြေလက်ရှိရဲဆိုရင်ကျမကဒုတိယဗန်ကိုသွားပြီးတော့ကျမကငွေထက်ချိပါလို့တော့ပြောလို့မရတော့ဘူးကျမကပြောလိမ့်မယ်ဒီမြို့နယ်မှာဒီလောက်ချိထားရဲဒါကိုရင်ပြန်ဆက်ဒါမှငါတို့ထက်ချိမယ်ပေါ့နော်ဒါဆိုရင်လူတွေကတို့ကောင်းနေမှာဝင်သွားမယ်ငါပထမလူပထမကုမ္ပဏီငွေပြန်ချိပြီးတော့မှဒုတိယအကျွေးရယူလို့ရမယ်ဆိုတာမျိုးတို့တွေးမိသွားမယ်ပေါ့နော်ဒါပထမတစ်ချက်ပါကုမ္ပဏီဘက်ကကျမတို့စဉ်းစားလိုက်တာပေါ့နော်အဲ့တော့ငွေချိယူတဲ့သူတွေကရောဘာတွေလိုအပ်နေလဲပေါ့တို့မှာငွေချင်းနဲ့ပတ်သက်တဲ့အသိပညာလိုအပ်နေပါတယ်ခုနပြောခဲ့သလိုပဲလူတစ်ဝက်လောက်ကဟိုငွေချင်းနဲ့ပတ်သက်တဲ့အသိပညာမရှိဘူးငွေဘယ်လောက်ယူပြီးရင်ဘယ်လောက်ပြန်ဆက်ဖို့ဆိုတာတော်ရုံတော်ရုံလူမတွက်တတ်ပါဘူးကျမတို့ဒါဟိုအခြေခံလူတန်းစားမှဆိုဒါတွက်တတ်သူနေပါတယ်ပေါ့နော်ဒီအခြားသက်တွေကိုကျမတို့ကဒါတေချာအောင်တက်တေပြရတဲ့အနေနဲ့သူတေသနာစာရန်မှာဆိုလို့ရှိရင်လည်းဒါဟိုအသေးစိတ်စစ်တမ်းကောက်ယူထားပါတယ်ကျမတို့စစ်တမ်းကောက်ယူထားတာဆိုရင်လူဦးရေအယောက်300ကိုမေးမြန်းထားပါတယ်မေးမြန်းထားတဲ့အရာဆိုလို့ရှိရင်ဒါမြန်မာနိုင်ငံရဲ့အဓိကအချက်အချာတင်ရဖြစ်တဲ့မဟာဗန္ဓုလပန်းချံမှာကျမတို့သွားမေးတယ်မြန်မာပလာဇာတိသွားတယ်နောက်ဒီဒေဒရဲတို့လူဖြာဘုံကွန်းချံကုန်းသွားတယ်နောက်ဒီဒလအထီသွားကြသွားမေးခဲ့တယ်ပေါ့နော်နောက် online မေးတဲ့မေးမြန်းမှုတွေလည်းပါဝင်ပါတယ်ကျွန်တော်စတန်ကောက်ယူလိုက်တဲ့အခါမှာဘာလို့တွေးရှိရလဲဆိုလို့ရှင်လူတော်တော်များများကပတ်စံချင်းမဲ့ဆိုလို့ရှင်အပေါင်းဆိုင်တွေသွားကြတယ်ဒါအပြင်သူတို့ငွေတို့ရှိရသူစီသွားကြတယ်အတိုးတွေအများကြီးပြီးသွားရှိကြတယ်တကယ်တမ်းကုမ္ပဏီတွေမိုက်ထရိုဖိုင်နန့်တွေအတိုးနှုတ်အားသက်တာပါတယ်တစ်နှစ်လုံးကိုမှ28000ခန့်လုံးပဲသူတို့ပြီးရတာပေါ့နော်အဲ့ဒါကိုသူတို့ငွေတို့ရှိရသူတွေစီမှာတစ်လကို15ချက်နှုံးနေနဲ့သူတို့သွားရှိကြတယ်ဒါသူတို့မသိသေးတာပေါ့နော်မရင်းနှီးသေးတာလို့ကျွန်တော်ယူဆပါတယ်ဒါအပြင်ဟိုမိုက်ခရိုဖိုင်နန့်တော်တော်များများတွေကဒီကုမ္ပဏီတော်တော်များများခြေလက်ကိုဥတီပါတယ်ခြေလက်ကလူတွေကမျိုးပြားကလူတွေလောက်သိမတက်ဘူးလို့သူတို့ယူဆလို့လာတော့ကျွန်တော်တို့လည်းမသိဘူးပေါ့နော်သူတို့ခြေလက်ကိုတော်တော်လေးဥတီထားကြပါတယ်ဒါအပြင်အရှိမပြောခဲ့သလိုပဲသူတို့ကဟိုတွက်နီကိုရိုးရိုးအတုံးနှောင်းသူတို့တက်တက်ပါတယ်ကျွန်တော်တို့ဒီဘလောက်တရာရာခိုင်နှုံးရဲ့100ရာခိုင်တရာရဲ့100ရာဘလောက်လဲဆိုတော့သူတို့သိတယ်ဒါပေမဲ့ဘန်နေနောက်ကုမ္ပဏီတွေတွက်လေးရှိရဲစုပေါင်းအတုံးနှောင်းပေါ့နော်ပေါင်းစုအတုံးနှောင်းကိုသူတို့တွက်ဖို့ခက်ခဲနေတာကိုတွေ့ရှိရပါတယ်ကျမတို့လူတွေ့မေးမြန်းနေပေါ့နော်ဒီငွေကုမ္ပဏီစီကနေငွေရှိရတာအဆင်ပြေလားမပြေဘူးလားလို့မေးတဲ့အခါမှာတချို့တွေဆိုလို့ရှိရင်အဖွဲလိုက်ရှိရတဲ့သူတွေကဟိုတယောက်ကထွက်ပြေးသွားတာမျိုးကျန်တဲ့သူကဝိုင်းဆက်ပေးရတာမျိုးအစရှိရပြဿနာတွေအများကြီးဂျုံလေးရှိကြပါတယ်ဒါအပြင်တချို့ micro finance ဘက်ကလည်းကုမ္ပဏီတွေဘက်ကလည်းကျမခုနကပြောခဲ့သလိုတိကျသေးကြတဲ့ data မရှိရဲ့အချက်လက်တွေမရှိရဲ့အတွက်ကြောင့်သူတို့ကဒီလူတယောက်ကိုချိပေးမဲ့ထက်ချိသင့်လားမချိသင့်ဘူးလားဆိုတော့သူတို့မသိကြဘူးဟိုအဲ့တော့လူတွေတော်တော်များများအပြန်အကျွေးမဆက်နိုင်တာမျိုးတွေဖြစ်တဲ့အခါမှာကုမ္ပဏီတွေဘက်ကလည်းအရှုံးပေါ်နေတာမျိုးတွေဖြစ်လာပါတယ်အဲ့ဒါဥပမာဒိုင်ဦးမျိုးနယ်မှာဆိုလို့ရှိရင်ပေါ့နော်ဒီဆက်ချုပ်သမားလေးကဆိုလို့ရှိရင်ငွေ2သိန်းနဲ့အရင်တီးပြီးတော့သူလုပ်တယ်သူမှတိကျသေးကြတဲ့အစီအစဉ်ရှိရတဲ့ကြောင့်သူ့ဘဝအောင်မြင်သွားတာကျွန်တော်တို့လေးလာတွေ့ရှိရပါတယ်တခြားမော်လမြိုင်တို့တွန်တေးတို့ဘက်မှာဆိုလို့ရှိရင်ဒါသူတို့ဘဝမှာဟိုသူတို့မှာငွေရချေးရပေမဲ့သူတို့ကဒီအစင်ပြေတော့ယူသုံးလိုက်တယ်သူတို့ပြန်ဆက်ဖို့အစီအစဉ်မရှိတဲ့အခါမှာဆိုလို့ရှိရင်ဒါအကျွင်းနွန်ထဲမှာနေတဲ့နှစ်သွားတဲ့လူတွေလည်းကျွန်တော်တို့လေးလာတွေ့ရှိရပါတယ်အဲ့တော့ဒီတွေ့ရှိချက်ကိုပြန်ပြီးအချင်းချင်းရောက်ရမယ်ဆိုလို့ရှိရင်ကျွန်တော်တို့ကုမ္ပဏီတွေကအစင်ရွှေမွေးတိမ်မှုကိုရှော့ချဖို့ဆိုပြီးတော့သူတို့ပေါ်ပေါက်လာတယ်ဒါပေမဲ့ဟိုတိကျတိကျတဲ့အစီအစဉ်မြန်မာနိုင်ငံမှာမရှိဘူးပြည်သူတွေလူကဒါသူတို့မှာတိကျတိထားတဲ့ငွေကြေးအသိပညာသူတို့မရှိကြဘူးနောက်ဒီငွေကုမ္ပဏီတော်တော်များများကလည်းသူတို့မှာလိုအပ်နေတဲ့ system တခုလိုအပ်နေတဲ့စနစ်လေးတခုမရှိဘူးဖြစ်နေတာပေါ့နော်ခုနပြောခဲ့သလိုအချင်းချင်းဝေမျှမှုမရှိတဲ့အခါမျိုးမှာမြန်မာနိုင်ငံမှာတိတ်ပြီးတော့ဖြစ်တဲ့တလောက်မဖြစ်ပဲနဲ့ဆုံးရှုံးမှုတွေရှိနေတယ်လို့ကျွန်တော်တို့ယူဆလို့ရပါတယ်အဲ့တော့ဒီလူတိုင်းကြောင်းဝင်တဲ့ငွေကြေးခံတာကမြန်မာနိုင်ငံမှာတော့ထင်သလောက်ဟိုတက်ရောက်မှုမရှိသေးဘူးလို့နောက်ဆုံးအချင်းချင်းယူဆပါတယ်ပေါ့နော်အဲ့တော့ကျမတို့မူဝါဒအကြံပြုချက်အနေနဲ့ကျမအကြံပြုခွင့်ရမယ်ဆိုလို့ရှိရင်တော့ကျမကဒီကုမ္ပဏီတော်တော်များများကိုသူတို့စီမှာတိကျတိကျတဲ့အကျွေးဆင်းရဲလို့ကျမခေါ်ပါမယ်ရှိတဲ့နယ်ပေါ့နော်နောက်အပြင်ကိုဒီပြည်သူလူထုကိုငွေကြေးအသိပညာတွေပို့ပြီးကျယ်ပြန့်လာအောင်ပေးတဲ့နယ်လို့ကျမလေးလာကျမဟိုအကြံပေးခြင်းပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျမစာရန်လေးကဒါလေးပါပဲဟုတ်